ိမ်ပြန်ရောက်လို့အားယူရမယ့်အချိန်မှာမိုးကျနေပြီလားစိတ်မပူပါနဲ့ဒီဘဝနဲ့ထိုင်မှုနဲ့ကိုက်မှုတော့ကိုပိုင်အိမ်လေးပိုင်ဆိုင်မှုစီပီပန်နဲ့ချိတ်ဆက်စုပြည်ချောင်းဝင်စီမင်းကြီးရီချီစုနဲ့ကကိုရိုနာကပ်ဘေးကာလအတွင်းအစိုးရရဲ့အတုံးစိတ်တွေကိုမနေ့ကပါလီမန်မှာပြင်ပြခဲ့ပြီးစီးပွားရေးအရေးပေါ်အခြေအနေကအခုပဲစတင်ပါပြီလို့တတိပေးလိုက်ပါရင်အစိုးရအနေနဲ့ virus ထိန်းချုပ်ရေးအတွက်စတာလင်ပေါင်း180ဘီလီယံကိုပံ့ပိုးပေးခဲ့ပြီးနောက်ထပ်ပေါင်း55ဘီလီယံထပ်တုံးဆွဲဖို့ရှိနေတယ်လို့ဆိုပါရင်အဲ့ဒီထဲကမှကာကွယ်ဆေးဝယ်ယူထိုးပေးဖို့အတွက်ပေါင်း18ဘီလီယံကိုဖေးထားတယ်လို့ငွေစည်းရေးမင်းကြီးကဆိုပါရင်ကိုဗစ် virus ကြောင့်စီးပွားရေးထိခိုက်ပျက်စီးမှုဟာချာရှိမဲ့သဘောရှိနေပြီးပြည်ထောင်စုစီးပွားရေးဟာ2020နောက်ဆုံး3လအထိကိုဗစ်မတန်ခင်အနေအထားကိုပြန်ရောက်ဖို့မလွယ်ဘူးလို့မစ္စတာဆူနက်ကပြောပါတယ် Even with growth returning our economic output is not expected to return to pre-crisis စီးပွားရေးတိုးတက်မှုတွေပြန်ဖြစ်လာရင်တော့မှကျွန်တော်တို့ရဲ့စီးပွားရေးဟာကိုဗစ်ကပေးမတန်ခင်ကအခြေအနေကိုပြန်ရောက်ဖို့ဆိုတာ2022ခုနှစ်နောက်ဆုံး3လအထိတိုင်ဖြစ်ဦးမှာမဟုတ်ပါဘူးကလာကြချင်းမယ်ဆိုတာက2025ခုနှစ်လောက်ထိကိုပြောတာပါစီးပွားရေးကလည်း300ခန်းညောက်လောက်ပဲချိမယ်ဖြစ်ပါတယ် around 3% smaller than expected in the March budget covid virus ကပေးကြောင်းတန်းနဲ့ကြီးရဲ့ဆရာဝန်တွေတူနာပြူတွေနဲ့ဝင်ငွေနေပါရဲ့ချမ်းမာရေးလှုပ်ရှားရေးအတွက်လဆာတွေတိုးပေးမှာဖြစ်ပြီးလာမယ့်နှစ်မတန်ခင်အထိရောလဆာတိုးပေးမယ့်အရေးကိုဆန်းကန်ထားမှာပါလို့ဆိုပါတယ် UK နိုင်ငံတလွားအလုပ်လက်မြင့်ဖြစ်နေကြတဲ့လူသတ္တန်းကျော်ကိုကူညီဖို့အတွက်ထောက်ပံ့ရေးအစီအစဉ်အတွက်စတာလင်ပေါင်း3ဘီလီယံကိုလည်းစီရင်သတ်မှတ်ထားတယ်လို့ဆိုပါတယ်